ဆာလံချံခန်းကြီး90ဘုရားသခင်လူမောရှိပြုသောပတ္ထနာအငယ်1မှ9အိုဘုရားရှင်ကိုတော်ဒီကာလအစဉ်ဆက်အကျွန်ုပ်တို့ခိုးလုံရာဖြစ်တော်မူ၏တောင်များကိုမဖော်မြေကြီးနှင့်လောကရကိုဖန်ဆင်းတော်မမူမီကိုတော်ဒီရှေးကပါဆက်ဆက်မှစ၍နောက်ကပါအဆက်ဆက်တိုင်အောင်ဘုရားသခင်ဖြစ်တော်မူ၏လူမျိုးကိုကခြေမွတ်စေတော်မူ၏အချင်းလူသားတို့ပြန်ကြလော့ဟုမိန့်တော်မူ၏ရှေးတော်၌အနှစ်တစ်ထောင်သည်လွန်ပြီးသောမနေ့ကဲ့သို့၎င်းညယံတယံကဲ့သို့၎င်းဖြစ်ပါ၏လူတို့ကိုလွှမ်းမိုးတိုက်တွန်းတော်မူ၏သူတို့သည်အိပ်ပျော်ခြင်းကဲ့သို့ဖြစ်ကြပါ၏လူသည်မျက်ပင်ကဲ့သို့နာနှင့်အချိန်၌တိုးပွားတတ်ပါ၏နာနှင့်အချိန်၌ကပွင့်လန်း၍တိုးပွားပါ၏ညာဦးချိန်၌ကရိပ်၍ညွန်းနှွမ်းပါ၏အမျက်တော်ထွက်သောအဖြစ်အကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်ကြပါ၏စိတ်တော်မပြေသောကြောင့်စိုးရင်တုန်လှုပ်ခြင်းရှိကြပါ၏အကျွန်ုပ်တို့၏ဒူးဆဲများကိုရှေ့တော်၌၎င်းဖွက်ထားသောအကျင့်များကိုမျက်နာတော်အလင်းထဲ၌၎င်းလှန်ထားတော်မူ၏အကျွန်ုပ်တို့သည်အမျက်တော်ကိုခံရသောကြောင့်ဤရေကာလရွေ့သွား၍နှစ်များတို့သည်စိတ်ထင်ကဲ့သို့လွန်တက်ကြပါ၏အငယ်တစ်ဆယ်မှဆယ်နှစ်အကျွန်ုပ်တို့၏အသက်အရွယ်သည်အနှစ်80အတိုင်းရှည်ရှိပါ၏အာကြီး၍အနှစ်80ပြည့်တော်လဲဝါကျွားခြင်းသည်ပင်မန်းခြင်းနှင့်ဝန်းနေခြင်းဖြစ်ပါ၏ထိုအသက်သည်လဲမြ мян လွန်၍အကျွန်ုပ်တို့သည်ဆုတေကြပါ၏အမျက်တော်အရှင်ကိုအဘယ်သူသိပါသနည်းအမြဲထွက်တော်မူခြင်းကိုကြောက်ရွံ့တင့်သည့်အတိုင်းအဘယ်သူကြောက်ရွံ့ပါသနည်းအကျွန်ုပ်တို့သည်ပညာတရားကိုနှလုံးသွင်းမိမိအကြောင်းကိုနည်းရဲ့ကာလကိုရေတွက်နိုင်စေခြင်းဟာတွင်တင်တော်မူပါအငယ်73မှ79အိုးထာဝရဘုရားပြန်လာတော်မူပါအဘယ်မြတ်လောက်ကြာရပါမည်နည်းကိုတော်ဤကျွန်တို့တွင်နာကျင်သောစိတ်ရှိတော်မူပါအကျွန်ုပ်တို့ကိုဂျူနာတော်နှင့်အလင်းအမြန်ရောက်ရဲစေတော်မူပါတို့ပြုလင်တသက်လုံးဝမ်းမြောက်ရွှင်လန်းကြပါလိမ့်မည်အကျွန်ုပ်တို့ကိုနှင်းဆဲတော်မူသောနေ့ရက်ကာလဒုက္ခခံရခဲ့ပြီသောနှစ်ပေါင်းများသည့်အတိုင်းဝမ်းမြောက်ရသောအခွင့်ကိုပေးသနာတော်မူပါအမှုတော်သည်ကိုရောဤကျွန်တို့အား၎င်းဘုန်းတော်သည်သားမီးတို့အား၎င်းထေရှားပါစေသောအကျွန်ုပ်တို့၏ဖျားသခင်သာရဖျားဤကျေးဇူးတော်သည်ကျွန်ုပ်တို့အပေါ်တို့ရောက်ပါစေသောအကျွန်ုပ်တို့ပြုသောအမှုတို့ကိုလည်းအကျွန်ုပ်တို့ဖို့မြဲမြံစေတော်မူပါ